ကပဲတောင်းမှာဖြစ်ပါတယ်သို့တော်လည်းအိုးအိမ်ဦးသီးဌာနကနေပြီးတော့လုတ်ပိုင်ခွင့်ကိုကုမ္ပဏီတွေကိုလွှဲထားတဲ့အခါမှာအဲ့ဒီကုမ္ပဏီတွေဟာစီမံခန့်ခွဲပိုင်ခွင့်ကိုအသုံးပြုပြီးဒီအုတ်တိုင်းကြီးတွေကိုခတ်လိုက်တဲ့အခါမှာဒီလေသမားတွေရဲ့နောက်လာမဲ့နှစ်မှာအခုလာမဲ့နှစ်မှာစားဖို့တော့စားဖို့နေအဆင်မပြေတော့ပါဘူးအဲ့ဒီအတွက်တောင်းဆိုချက်အမှတ်၁ဟာအဲ့ဒီအနော်ထားစက်မှုစုံထဲမှာခြံစည်းရိုးပဲခတ်ခတ်အုတ်တိုင်းပဲကာကာအမှန်တကယ်စက်ယုံအလုတ်ယုံမဆောက်နိုင်သေးလို့လေစိုက်နိုင်တဲ့ area တွေကိုကျွန်တော်တို့အမှန်တကယ်နှစ်နာချင်းတသုံးတရာမရရှိခဲ့သေးတဲ့လေသမားတွေကိုလေစိုက်ခွင့်ပေးပါနံပါတ်1ပါဟာတောင်းဆိုချက်နံပါတ်2ကျွန်တော်တို့ဟာတရားမျှတမှုအတွက်တောင်းဆိုတာဖြစ်ပါတယ်တည်စဲဥပဒေအမှန်တကယ်တရားမျှတမှုရှိဖို့စိုးမိုးမှုရှိဖို့တောင်းဆိုတာဖြစ်ပါတယ်အဲ့ဒီအတွက်အိုးအိမ်ဦးသီးဌာနနဲ့ကုမ္ပဏီတွေနဲ့ချုပ်ဆိုထားတဲ့စာချုပ်စည်းကမ်းချက်တွေထဲမှာစက်မှုစုံအဆောင်အဦးတွေမတီးဆောက်တဲ့မြေတွေကိုအိုးအိမ်ဦးသီးဌာနကပြန်လည်သိမ်းယူရမယ်လို့ပါခဲ့ပါတယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးအရင်တစ်ခါကျွန်တော်ရှင်းလင်းခဲ့ပြီးပါပြီလိုအပ်တယ်ဆိုရင်အဲ့ဒီအကြောင်းအရာနဲ့ပတ်သက်တဲ့မိတ်ဆွေတွေကျွန်တော်တို့ထပ်ပေးပါမယ်အဲ့ဒီတော့အိုးအိမ်ဦးသီးဌာနကဒီစည်းကမ်းကြီးထုတ်ထားပြီးတော့ဒီစည်းကမ်းချက်နဲ့မလိုက်နာတဲ့ကုမ္ပဏီတွေကိုကြတော့မသိဘူးလေသမားတွေဟာနောက်ဆုံးအချိန်အထိနိုင်ငံတော်ကထုတ်ထားတဲ့တည်သေးဥပဒေတွေစည်းကမ်းတွေကိုကြည်ကြည်နက်နက်လေးလေးစားစားလက်ခံပါရဲ့နဲ့လေသမားတွေစီကမြေတွေကြတော့သိမ်းတယ်အဲ့ဒီတော့အဲ့ဒါဟာတရားမျှတမှုမရှိတဲ့အတွက်အိုးအိမ်ဦးသီးဌာနကအမှန်တကယ်ထုတ်ပြန်ထားတဲ့ဥပဒေအတိုင်းသူတို့ပြန်ပြီးတော့ကုမ္ပဏီတွေဒီကနေမြေတွေကိုပြန်သိမ်းပေးပါလို့ကျွန်တော်တောင်းဆိုပါတယ်အဲ့ဒါကဒုတိယချက်ပါအကယ်၍အဲ့ဒါလို့မဖြစ်နိုင်တော့ဘူးဆိုတဲ့အကြောင်းပြန်ကြားချက်များရှိခဲ့ရင်လေအမှန်တကယ်နစ်နာခဲ့တဲ့လေသမားတွေအတွက်တစုံတရာသောကုစားမှုကိုပေးမှဖြစ်လိမ့်မယ်ဆိုတာကိုတော့ကျွန်တော်တိတိကျကျတောင်းဆိုပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဖြားပြီးတော့ကျေးဇူးတင်ပါတယ်ဘုန်းကြီးတို့ကျွန်တော်တို့တွေကတော့ဝင်းချိုရုံးနဲ့တန်းတူတောင်သူလက်သမားအကျိုးပြည်သူလူထုမြဝပြည်သူလူထုအကျိုးကိုထားရလို့တဲ့လူငယ်ဖြစ်ပါတယ်အခုကျွန်တော်တို့တွေရဲ့အောက်ခြေရလွာစီးပြီးမှကိုကြီးကိုကြီးခံစားနေရတဲ့ကိုကျွေးစင်းရဲ့ဒုက္ခတွေကိုမိမိတို့ရဲ့ဆက်ပေါက်ရလို့ရလို့ကြောင်းဖျားစီရင်စနစ်နဲ့နိုင်ငံအုပ်ချုပ်ရေးစနစ်ရပြည်ပြောင်းလဲအခြေအနေတွေပေါ်ပေါက်လာစေလို့ကြောင်းရင်းနှီးဆန္ဒထုတ်ပေါ်ပြသတာတွေကိုအုပ်ချုပ်တဲ့လူတာဝန်ရှိတဲ့သူအစိုးရအဖွဲ့အစည်းတာဝန်ရှိတဲ့သူတွေကဟလာလူသားကဲ့သို့နိုင်ငံသားတယောက်ရဲ့ရပိုင်ခွင့်တွေကိုဒေတာအတိမတ်ပြုတ်ပြီးတော့ဒါရောက်ခုလိုတောင်းဆိုတဲ့အခြေအနေလေးကိုစစ်အောက်ခြေတီဆင်းလာပြီးတော့စစ်စေးမေးမြန်းရင်တွေးဆုံဆွေးနွေးခြင်းမလုပ်သေးတာကိုပဲကျွန်တော်တို့အထူးစိတ်မကောင်းဖြစ်စွာခံစားရပါတယ်။အဲ့လိုမလုပ်ချင်းဟာကူကလက်ရှိအစိုးရဟာအစိုးရကောင်းတရားဖြစ်တယ်လို့ပြောတဲ့သမ္မတကြီးဦးသိန်းစေရဲ့မိကွန်းဟာလွဲချော်နေတယ်ဆိုတော့ပြသနေခြင်းဖြစ်ပါတယ်။ကျွန်တော်ဒီဟာကိုပဲထောက်ပြပြီးတော့နိုင်ငံသားတဦးချင်းစီရဲ့ရေးရာကအစအစိုးရလုပ်တဲ့လူတွေတာဝန်ရှိတဲ့သူတွေကထဲထဲဝင်ဝင်စေနာရှိရှိပွင့်ပွင့်လင်းလင်းစစ်စေးမေးမြန်းပေါ်ထုတ်ပြီးတော့လိုအပ်တဲ့အခွင့်အရေးတွေကိုတိစောက်ပေးရမှာပြဌာန်းပေးရမှာဖြစ်ပါတယ်အခုလိုအုံချင်းနဲ့တကယ်နိုင်ငံရဲ့ဘန်နာကိုတိစောက်ပေးနေတောင်းသူလယ်သမားရဲ့အရေးအရာကိုတာဝန်ရှိတဲ့သူဖွဲ့စည်းဌာနဆိုင်ရာဝန်ထမ်းများအရာရှိအရာခံများဆိုတဲ့ပုံကများလုံးဝလိလိစုပြစ်ပယ်ထားပြီးတော့လူမဆန်စွာဆွန့်ပစ်ထားခံရတဲ့မြင်ကွင်းကိုမြင်ရတဲ့ကြောင့်အထူးစိတ်မကောင်းပါဘူးလို့ပြောကြရင်းနဲ့အစိုးရသစ်ကမျက်နှာဖုံးကိုပြတ်တာတဲ့ဖြစ်ခင်းတွေဖြစ်စဉ်တွေမဖြစ်ပါစေနဲ့လို့ကျွန်တော်ဆုတောင်းပါတယ်ကျွန်တော်တခွန်းတော်ထပ်ပြောချင်ပါသေးတယ်အဲ့ဒါကတော့ကျေးဇူးပြုပြီးတော့ကျွန်တော်တို့ကိုလာရောက်ပံ့ပိုးအားပေးကြတဲ့သူတွေအားလုံးပါအထူးသဖြင့်သရုတ်ထမန်နိုင်မီဒီယာသမားတွေကိုကျွန်တော်ဆုလိုပါတယ်ခင်ဗျားတို့ကျွန်တော်တို့ရဲ့တရားမျှတမှုမရှိတဲ့အဖြစ်အပျက်တွေကိုတွေးရှိပြီးတဲ့အခါမှာခင်ဗျားတို့အားပေးလို့သိရှိတယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်တို့ရဲရဲတင်းတင်းယုံကြည်ပါတယ်ကျေးဇူးပြုပြီးတော့အားပေးတဲ့အဆင့်ကိုကြော်ပြီးကျွန်တော်တို့ကိုအကူအညီပေးကြပါဦးကျွန်တော်တို့သာမှားယွင်းခဲ့တယ်ဆိုရင်ကျွန်တော်တို့ကိုတည်သေးဥပဒေတွေရအေးယူပါအကယ်၍ကျွန်တော်တို့မှန်ကန်ခဲ့တယ်ဆိုရင်ဒီအဖြစ်ပြက်တွေကိုစစ်ဆေးပြီးတော့အဖြစ်မှန်ပေါ်ပေါက်လာဖို့အတွက်သရုတ်ထမန်နိုင်ကနေဒီထက်ပိုပြီးအကူအညီပေးပါလို့ကျွန်တော်အကူအညီတောင်းခံပါတယ်ဗျာဟုတ်ကဲ့ပါခင်ဗျာအခုတော့နေရာမဲ့ဆိုရှယ်ခံနေရတဲ့ဖိနှိပ်ခံနေပြတောင်သူလယ်သမားလယ်သူမဦးကြီးများမိမိတို့ရဲ့ဘဝအတွက်မြန်မာပြည်မှာလူဖြစ်ရတဲ့ဘဝအတွက်
ရေတုမနာငွေကြွေးနေတာတွေ့ရပါလိမ့်မယ်။ဒါနိုင်ငံတကာနိုင်ငံရဲ့အောက်ခြေမှာလက်ရှိဖြစ်ပျက်နေတဲ့အခြေအနေတွေပါ။အစိုးရလှုပ်တော့သူစာဝန်ရှိတော်သူနိုင်ငံကောင်းအောင်ပြုပြမယ်ဆိုတဲ့လူတွေအနေနဲ့လက်ရှိဖြစ်နေတဲ့အခြေအနေတွေကိုအောက်ခြေအဆင့်ထိကွင်းဆင်းလေ့လာပြီးတော့ဘာတွေပြင်ရမလဲဘာတွေလုပ်ရမလဲလစ်လူရှုတင်တာလားမရှုတင်ဘူးလားဆိုတာစဉ်းစားကြပါလို့ကျွန်တော်ပြင်ပြချင်တယ်ပါရမှုနဲ့အတွင်းပဒံအပြင်ပဒံကျွန်းကြီး